無理だり、あもうあがり、もう十分ねえみたいな。うん。いや、じゃあ、どれで。ကျွန်တော် AR တွေတင်ထားတာဟာဩဟုတ်ကဲ့လာကြည့်ကြအခုလောလောဆယ်တော့မြေပြတ်ထက်မှာတပေလောက်ပဲကျန်တော့လေအေးပါအေးပါကျွန်တော်တမီရှိအောင်နဲ့မှာတပေလောက်ကျန်နေဆိုအပေါ်ဘလောက်ပြတ်သွားလဲကျွန်တော်လည်းငိုတိုင်းတောင်လောက်ရှိမယ်ကျွန်တော်လည်းမသိဘူးခေါင်းကြီးရဲ့ကိုဆုံးလိုက်လေပြောလို့တော့မရဘူးဗျအဲ့လိုကတော့ရှိရင်လည်းရှိမှာပေါ့ဟုတ်တယ်ဒီကိုတိုင်းပြတော့ခုပါကြည့်မယ်ဟုတ်တာဘွားရဲ့ဂျိုးချိန်လိုက်ထုံးမှာမရှိတော့တို့မင်းလာတော့ကျွန်တော်ကြုံကြုံလို့ဆက်ပုံမှန်အဆင်ဒီတိုင်းအားလို့ပို့တတ်ပြရစီစီကလေးရှိတယ်သူစီစီကလေးရှိတော့မင်းလည်းမြောက်လေးမျက်နှာပြရခုလည်းလောက်တယ်ဟုတ်တယ်ဘာလာလဲမင်းလည်းမလာတော့ဘာလာတော့လဲကျွန်တော်ပဲခုလာလဲကျွန်တော်ပဲအင်တာဗျူးတော့အဲ့ဒီတိုင်းပြောတယ်ဟုတ်တယ်ဟုတ်တယ်အဲ့ဒီကကျွန်တော်တို့အင်တာဗျူးတာအဲ့တာလေးကပြန်ရှာအောင်ပါတယ်ဒီငေါ့ကတော့ပေါ်လာပြီနော်ဒီကခဏပြောတော့အကြီးရဲ့ဒီကိုဖြည့်ဖြည့်မဖြည့်ဘူးဒီတိုင်းချက်ချင်းတော့ပတ်သက်ပဲအဲ့ဆယ်ကဘာလို့ဘာကြီးလဲဘာနဲ့ဖြတ်သွားလဲကျွန်တော်အချိန်တော့ဟိုကနဲ့ဂျဲတင်းလို့ပေါက်ရိတ်ချုံအရင်တော့မလောက်ကြဘူးเนี่ยเราไม่ใช่เลยเราไม่มีจะตายอ่ะโอเคกูลาแก่มั้ยโอเคกูก็ย้ายครับเราพอให้ได้เข้าได้แค่ย้ายโชว์เลยนะเว้ยตั้วอย่าเราหมดทีหน้าไปว่าจะเราชาติดีไปล่ะไม่ถูกโอเคเดี๋ยวแป๊บนึงจะแจ้งไอ้ตรงน่ะเราเผ็ดไปตันตันลงจนเราโพธิ์ได้เลยဘလောက်ထိလဲကိုမရှိခဲ့လားမင်းတလုံးလုံးရှိတဲ့တန်လုံးတော့ခေါ်လို့ရတယ်တဲ့ကျွန်တော်ခေါ်လို့မသိဘူးအခင်ရဲ့သမားတွေပါပါလာပြီဆိုရင်တော့ဒီမှုကတော်တော်လေးတော့တော့ကောင်းတယ်ဗျာဒီကနားမလဲဘူးလားဟုတ်လားဒါသူတို့ကနားမလဲဘူးလားအာတရားလည်းမကောင်းဘူးလားသာတော်မနဲ့သလုံးပေါက်ဖန်နေတာရှိနေမှာမဟုတ်ဘူးအဲ့ဒါကျွန်တော်ကျင်တာခင်ဗျာနောက်ဘက်ကတပေးကွက်ပေါ့အဲ့လိုတော့မရှိဘူး